ကျရင်ပေါင်းမှကြည်သူဤစိတ်ကူးများအပိုင်းဆက်တော့ဆရာကိုတာရေးသည့်ပြတင်းပေါင်းမှကြည်သူဤစိတ်ကူးများမှတင်ပြပါသည်ဆောင်းဖတ်ရှုခွင့်ကိုခွင့်ပြုပေးပါလို့ခွင့်တောင်းပါစေဆရာ Interview 1999 February လမှာမုံရင်ဆောင်းတိုက်ကဆရာကိုတာရဲ့ဖြန့်ထွက်တွေ့ခြင်းနဲ့အခြားစာတမ်းများစာအုပ်ထွက်လာခဲ့ပါတယ်စာအုပ်ပါဆောင်းပါစာရမ်းများဟာတင်းပွားမဂဇင်းမှာပါဝင်ခဲ့တဲ့ဆောင်းပါများကိုစုစည်းပြီးထုတ်ဝေထားတာပါဒီစာအုပ်ဟာစာပေနယ်မှာဂရဲတစ်ခုဖြစ်စေခဲ့ပါတယ်အဖိုးတန်တဲ့စာအုပ်ဖြစ်မိတ်ဆက်ကြကြိုဆိုကြနဲ့လှုပ်လှုပ်ရှားရှားဖြစ်သွားခဲ့ပါတယ်ဝေဖန်သူချို့ကလည်းစာအုပ်ညွန့်ခန္ဓာဝေဖန်စာခန္ဓာစတာတွေမှာထောက်ပြကြတာတွေလည်းရှိပါတယ်အဲ့ဒီဝေဖန်ချက်ထင်မြင်ချက်တွေပေါ့စာရေးသူကိုယ်တိုင်ရဲ့သဘောထားအမြင်ကိုသိချင်လို့ရွှေဝိမဂဇင်းအယ်ဒီတာဖွဲ့ကဆရာကိုယ်တိုင်စီကိုသွားရောက်တွေ့ဆုံမေးမြန်းခဲ့ပါတယ်နံပါတ်၁ဒီစာအုပ်ကိုစာအုပ်ညွှန်းဆရာဝေဖန်ရေးဆရာတွေစာဖတ်သူများပိုင်းကကြိုဆိုကြနှစ်သက်ကြတာကြားရဖတ်ရပါတယ်စာအုပ်နယ်ပယ်မှာကြရထသွားစီခဲ့ပါတယ်ဒီလိုအောင်မြင်တာဘာကြောင့်လို့ဆရာထင်ပါသလဲ Eno History and the Last Man ဆိုတဲ့ Fukuyama ရေးတဲ့စာအုပ်ကိုကျွန်တော်ဖတ်ဘူးတဲ့ဖူကူယာမပြောချင်တဲ့သမိုင်းဆိုတာဖီလိုဆိုဖီဝါဒသမိုင်းကိုပြောတာပါသူဆိုချင်တာကဝါဒသမိုင်းဟာအဆုံးရောက်သွားပြီသမိုင်းရဲ့ဏိကုံအခုလူသားတွေဟာနောက်ဆုံးလူသားတွေလို့သူကရေးထားပါတယ်သူဆက်ရေးတာရှိသေးတယ်သမိုင်းရဲ့အဆုံးသက်အချိန်ဟာအလွန်ဝမ်းနည်းစရာကောင်းတဲ့အချိန်ဖြစ်လိမ့်မယ်အတိမတ်ပြုခံရခြင်းအတွက်ကြိုးစားဖို့မလို့ဒရက်မတ်အီမန်ချက်တစ်ခုအတွက်အသက်စရိယအောင်စိတ်သက်ပြင်းထန်စရာလည်းမလိုတော့ရရင်ဖို့စိတ်ကူးရင်မှုတွေကိုတောင်းဆိုတဲ့ယူဝါဒရေးရာစစ်ပွဲကြီးမရှိတော့ဒီနေရာကိုစီးပွားရေးတွက်ချေကြိုက်မကြိုက်အတွက်ချက်တွေနဲ့စားထိုးလိုက်ပြီးတက္ကနိုလော်ဂျီပြဿနာတွေကိုပဲဖြေရှင်းနေရပြီးသမိုင်းရဲ့အဆုံးသက်မှာအမှုပညာမရှိဒသနာမရှိလူအတိတ်သမိုင်းပြတိုင်းကြီးကိုထိမ့်သိမ်းတာပဲရှိမယ်ဖရန်စစ်ဖူကူယာမာကအဲ့လိုရှိတယ်ဗျဘာလင်တတိုင်းကြီးပြိုပြီးကတည်းကလူတွေကငင်းငွေ့နေမယ်တဲ့ဗျဖရန်စစ်ဖူကူယာမာရဲ့အယူအဆအဲ့ဒီအယူအဆကျွန်တော်ဆိုလိုချင်တာကဟီဂဲရဲ့ဒသနာဟာအကောင်းဆုံးဟုတ်မဟုတ်အန်တီမဟုတ်မဟုတ်ကျွန်တော်မသိပါဘူးကျွန်တော်မသိကြပါဘူးစာအုပ်တွေထဲမှာညင်းခုန်နေကြတာကျွန်တော်ဖတ်ရပါတယ်ဒါပေမဲ့လူတွေကညင်းဝင်နေမယ်လူတွေကတခုခုဆုံးသက်တဲ့အခါတခုခုနဲ့အစားထိုးကျင်နေမယ်ဆိုတာတော့မှန်ပါဗျဒီတော့ကျွန်တော်စာအုပ်ရောင်းရတာကနဂရရောင်ကြီးရောင်းရသလိုပေါ့ဗျာနံပါတ်၁ဒီစာအုပ်မျိုးကိုထုတ်ရင်ဈေးကွက်မှာ၄ဘီရှုံးနိုင်တယ်ဆိုတာသိရတဲ့။ဘာကြောင့်ထုတ်ဝေခြင်းရတာပါလဲဆရာ။ဆရာရဲ့အဓိကရွယ်ချက်ကိုလည်းပြောပြပါဦး။ကျွန်တော်ဖတ်ရတာကျွန်တော်မျှတာပါပဲ။ကျွန်တော်လုပ်ချင်တာကျွန်တော်လုပ်တာပါပဲ။နံပါတ်၃ဆရာရွယ်ချက်တိုင်းထိရမှုရှိတယ်ပေါ့ရအောင်မြင်တယ်လို့ယူဆပါသလား။ဩစာအုပ်ရောင်းကတော့ကျွန်တော်တော်တော်ဝမ်းသာတယ်။လူတွေတော်တော်များများဖတ်ကြအောင်သိရတာပေါ့ဗျာ။ကိုပြောတာကိုစိတ်ဝင်စားကြတော့ပြောတာပေါ့ဗျာ။နံပါတ်၄ဒီစာအုပ်ကဒသနာစာအုပ်လားဤပညာပိုင်းလားတက်ကျန်းသဘောလားဘလို့မျိုးစားတဲ့မှာပါပါသလဲဆရာတက်ကျန်းတော့မဟုတ်ဘူးထင်ပါရဲ့စိတ်တကြွအောင်လုပ်တာလားခင်ဗျားတို့ဘလို့ခံစားရလဲတကယ်ကျွန်တော်ပြောချင်တာကဒီတက်ကောင်းတဲ့နီလန်မြဲရှိတယ်လမ်းအိုကြီးပဲလားတခြားလမ်းကောတွေးမကြည့်ကြတော့ဘူးလားရှာကြည့်ပါလားအဲဒီ paradigm shift ကိုပြောချင်တာ paradigm ဆိုတာရှေးကချထားတဲ့ရှိနေတဲ့စနစ်ပေါင်လန်းညွန်ချက်ကိုပြောတာအဲ့ဒီအဟောင်းကြီးပဲလားစိတ်ရွေ့ရှာမှု movement of mind ကိုရချင်တာစိတ်ရွေ့မှုရှိမှကောင်းမှထွက်မှကျွန်တော်မြောက်ကလာပါစေယုံကြည်မှလှုပ်လှုပ်တုန်းကကျွန်တော်ဆရာသမားတယောက်ရှိစိတ်သဘောသိကောင်းတယ်သိစေတာကောင်းတယ်သူ့အလုပ်ကိုကောင်းဆုံးဖြစ်အောင်မြဲစူးစမ်းတယ်ဒါမဲ့ဆရာကနီးဟောင်းကြီးတွေပေါ်မှာစူးစမ်းနေတာဆရာကတက်လဲကြည့်ပြီးဆရာကနီးဟောင်းကြီးတွေကိုတပည့်တွေကိုပြန်တင်နေသေးတယ်ဒီနီးကဘလို့ကောင်းနေဒီနီးနဲ့တင်ပစုံရိုးချိုးကိုဘလို့ခွဲရတယ်။တံမဏိကျောင်းကိုဘလို့ရိုက်သွင်းရတယ်။စသဖြင့်ပြောတော့တပည့်တွေကတိတိကျကျမှတ်ရတာပေါ့ကျွန်တော်ကဆရာကဘာမှဒါမှမသုံးတော့တာဒီထက်ကောင်းနေတာရှိနေရပဲဒါကြီးကမရှိသုံးမှမဟုတ်လားလို့ဝင်ပြောပြတယ်။ဆရာနဲ့ကျွန်တော်ကတယောက်ကိုတယောက်နားလဲတော့ကျွန်တော်ပြောတာကိုတော့လက်ခံပါတယ်ကျွန်တော်ကအဟောင်းပုံမှာအကောင်းဆုံးလုပ်တာဖြစ်ရှင်းနီးအကောင်းဆုံးမဟုတ်ဘူးနီးနာအစ်တွေကိုဖတ်လေးလာလှုပ်ကြည့်ဒါမှတိုးတက်မယ်လို့ကျောင်းသားတွေကိုပြောကြည့်ပါတယ်ဆရာကကျွန်တော်အယူအဆကိုလက်ခံတော့လဲအဟောင်းကိုတင်မြဲတင်တာပါပဲနီးသည့်နဲ့ပြည့်စည်သည့်တွေရလာတော့လဲလက်တုံနေတာပါပဲဒီလိုဖြစ်တာဟာစိတ်ရွေ့မှုမရှိလို့ပါ
စီနာမရှိလို့မစူးစမ်းခြင်းလို့မဟုတ်ဘူးဆိုတာဆရာကနားလည်နေတဲ့ကျွန်တော်ကအဲ့ဒီလိုတွေးရပါတယ်ကျွန်တော်စာအုပ်ကစိတ်ရွေ့မှုအတွက်အထောက်အကူပြုပါစေဆိုတဲ့စီနာနဲ့ရေးတာပါနေတီနည်းနည်းကလေးပဲပါပါတယ်ခင်ဗျားပြောတဲ့အမျိုးအစားသုံးခုမှာတက်ကြမ်းတော့မဟုတ်ဘူးထင်တယ်ဒသနာနည်းနည်းနေတီနည်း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 စီပေါ့ဗျာနံပါတ်5ပထမပိုင်းမှာပါဝင်တဲ့ပြောင်းလဲခြင်းနှစ်အထိကတင်ပြပုံကနီးပညာဇံပြီးနောက်ပိုင်းဆောင်းပါးတွေကအစည်းသဘောဆန္ဒဘာကြောင့်တင်ပြပုံကွဲနေရပါလဲဆရာနောက်ပိုင်းမှာပါတဲ့စာတွေကနောက်ကြပြီးမှရေးတဲ့စာမဟုတ်ဘူးဗျစင်လိုက်တဲ့အခါမှာနောက်ရောက်သွားတာအချိန်အားလေးပိုရတဲ့အခါစိတ်ကူးညံလေးကွန်ပျူတာကအစည်းသဘောဆန္ဒသွားပြီးအချိန်လည်းမရပဲပြောချင်တာတွေတင်းပြောချတဲ့အခါနီးပညာဆန္ဒသွားပုံရပါတယ်ညမချနီးပညာဆန္ဒနဲ့တင်ပြပုံပုံစံတွေနဲ့ရှင်းပြမှုကတန်မှန်စာဖတ်ပိတ်သက်တွေနဲ့စိတ်ဝင်စားမှုနည်းမသွားနိုင်ဘူးလားအကျိုးရှိတဲ့စာကိုရတဲ့ပုံစံနဲ့တင်ပြရင်ပိုမကောင်းနိုင်ဘူးလားဆရာနံပါတ်ခွန်တချို့စာမောင်းတွေမှာဖြည့်ရက်အကြောင်းတင်ပြမှုနဲ့ဤပညာဆန်တဲ့ပုံစံတွေရောနေတယ်လို့ဝေဖန်သူတချို့ကထောက်ပြကြပါတယ်ဆရာရတဲ့ပုံစံနဲ့တင်ပြနိုင်ဘူးကောင်းတာပေါ့ဗျာကျွန်တော်အမြင်ကဟာကဟုတ်မဟုတ်ရဲ့လားလို့စာအုပ်မဟုတ်ခင်ကတွေးဟာဖြစ်လေရှိပါတယ်ကျွန်တော်ဝေဖန်တဲ့လူတွေရှိတယ်ဗျာကျွန်တော်မြန်ငါသားရေမိဟာကတောင်ရောက်မြောက်ရောက်ငါပြင်းနားမလဲပါအောင်လို့ပြောပါတယ်ဆရာအန်အိုဦးအမောင်ကကျွန်တော်တို့ကရေးချင်လို့ရေးတာခင်ဗျားကပြောချင်လို့ရေးတာဆိုပြီးမှတ်ချက်ပြုပါတယ်မုံရွာကပန်းစကားဦးတီအောင်တို့ကလည်းတချို့စာတန်းကိုသိမ့်နားမလဲဘူးလို့ပြောပါတယ်အုတ်ထုတ်ချောင်းလုံးရဲ့ဆိုလိုချက်ကိုသိမ့်ဖမ်းမရဘူးလို့လည်းဝေဖန်ပါတယ်တခြားဝေဖန်တဲ့လူတွေလည်းရှိပါတယ်ဆရာပါရကူကိုအမှစာရေးဖို့စာမူလေးတွေသွားပေးတဲ့အခါကိုယုံကြည်တာကိုကောင်းတယ်ထင်တာလောက်ကြတာပါပဲလူတွေကတော့မျိုးမျိုးပြောကြမှာပေါ့ဗျာလို့ပြောတာလေးမှတ်လာရတဲ့ကနည်းနည်းအားတက်ပါတယ်လောက်စရာရှိတာလောက်ရမယ်လို့ရဲရင်လာပါတယ်အင်္ဂလိပ်စကားလုံးကြီးညံ့ညက်ပါလာတဲ့အကြောင်းကလည်းကျွန်တော်မှကစာအစရေးကစတခါတခါကိုမြန်မာစာပါစကားလုံးသုံးရမယ်မသိဘူးကိုသုံးတဲ့စကားလုံးထက်ပိုကောင်းတာရှိခြင်းလည်းရှိမှာကိုကမှတ်နှံ့စဘူးတခါတခါအဲ့ဟာလေးကရေးကြည့်တယ်ဖတ်တဲ့လူစီရောက်စေခြင်းနဲ့အားရှိတဲ့စကားလုံးနဲ့စဉ်းစားလို့မရဘူးဒါနဲ့အင်္ဂလိပ်စာလေးလည်းထည့်လိုက်ရပါတယ်ဒါကြောင့်စာရင်းရင်းစဉ်းစားမိတာကဆရာမြတန်တင်တို့ဆရာအန်တို့ဆရာဖုန်းနိုင်တို့ဆရာပါတို့ဒီမောင်တန်တို့မောင်တင်စင်းတို့လည်းပါပါတယ်ငါသူတို့နဲ့ရေးထည့်လိုက်တာငါကတော့ဘာမှမဟုတ်ဘူးစူးစမ်းရအောင်မလို့စဉ်းစားမိပါတယ်ပြောလည်းပြောမိတယ်နံပါတ်၈အမတ်၈တာကိုကြောင်းထားခြင်းနဲ့တင်ယူခြင်းပါမောက်ကဟိုဝတ်ကနာရဲ့ဉာဏ်ကြီးခုနှစ်မျိုးမှာစုထားချက်ပြောင်းနေတယ်အဲ့ဒါတောင်းမယ်အမှာပဲဗျာကွန်ပျူတာစာစီပြီးတဲ့အခါကျွန်တော်ပြန်မဖတ်လိုက်ရဘူးစုထားတခုကဂီတဆိုင်ရာဉာဏ်ကြီး Music Intelligence မှာ Pop Assojory ဂီတသမားတွေမှာရှိတဲ့စွမ်းရည်မျိုးပါဂီတသမားတွေတော်တော်များများကခွဲချမ်းစိတ်ပြမှုစွမ်းရည်မှာများသောအားဖြင့်ညံ့တဲ့ကြတဲ့ဂီတနဲ့ပတ်သက်တာကြတော့များတဲ့တော်နေတတ်ကြတယ်တဲ့နမတ်ကိုဖြန့်ထွက်တွေးခြင်းဟာယူဆ theory တွေကိုမှန်မှန်မှန်စစ်စစ်ပေးတဲ့နည်းမဟုတ်ဘူးအယူဆအသစ်တစ်ခုကိုဖော်ထုတ်ပေးရလည်းမဟုတ်ဘူးစဉ်းစားနည်းဟောင်းချင်းကဲ့နည်းဟောင်းသမယိုးကြောင့်တွေးနည်းဟောင်းတွေကဖောက်ထွက်ပြီးတွေးထောင်သစ်တွေကစဉ်းစားတွေးခေါ်ဖို့ကတိုက်တွန်းတာပါလို့တချို့လူတွေကပြောကြပါတယ်အဲ့ဒီအဆိုပေါ်ဆရာမြင့်ကိုပြောပြပါအောင်ဆရာဖြန့်ထွက်တွေးခြင်းကတကယ်တော့စိတ်ကိုမကြက်တီးပဲချောင်းချောင်းချီချီလွတ်လွတ်လပ်လပ်ဖြစ်စေတာဗျစိတ်ကူးကိုကွန်မြူအောင်လောက်တာဗျအဲ့တော့ယူစားသေးရဖို့တီထွင်ဖို့မှာတုံးကြတယ်ဗျတမျိုးကြတွေးနေဘယ်သေးရမလဲပြဿနာတကူကိုတောင်းဆောင်ကနေတွေးခိုင်းတာကောင်းတဲ့ရလက်ရဖို့နီးလန်းတွေများကြီးရှိတယ်လို့သိစေတာအဲ့ဒါဗျမှန်စစ်စစ်တာတော့မဟုတ်ဘူး data တွေချက်လက်တွေ theory တွေကိုစစ်စစ်တာစိတ်ကူးကိုမမြူးစေဘူးဗျစစ်စစ်ခြင်းဟာရှိပြီးသားအယူဆတွေကတခုခုကိုရွေးတာအမှုမှနာတို့မှန်းဆတာတို့ကြံစီတာတို့hypothesis to speculation to propagation တို့ကတော့ကဘာကြီးကိုတမူထူးခြားတဲ့အမြင်နဲ့ကြည့်ကြအောင်လုပ်ပေးတာဖြန့်ထွက်တွေးခြင်းက I'm right you're wrong ငါမှန်နေမင်းမှားတယ်စိတ်သားမဟုတ်ဘူးငါမှန်ခြင်းမှန်မယ်မင်းလည်းမှန်နိုင်တယ်ဒီတက်ကောင်းတာလည်းရှိနိုင်တယ်အဲ့ဒါဗျနံပါတ်၁၀သူကလည်းစဉ်းစားနေပြောင်ရှုထောင်ပြောင်းတဲ့သဘောတင်ပြတာကောင်းပါတယ်ဒါပေမဲ့အပေါ်ရန်လောက်ပဲတင်ပြထားတာလို့ဆိုကြပါတယ်ဆရာသဘောတော့ပြောပါပေါ်ရင်တော့ပဲတင်ပြထားတာလို့ဆိုလို့တာမှန်ပါတယ်
ကျွန်တော်စာရန်ကိုဖြန့်ထွက်တွေးခြင်းမိတ်ဆက်လို့ခေါင်းစဉ်တက်ထားပါတယ်လူတွေစိတ်ဝင်စားရုံပေါ်ရန်လေးဆက်တိုက်ပြီးတင်ပြတဲ့အကြောင်းကကျောင်းနဲ့ချက်ရှိတယ်ဗျခင်ဗျာဦးလေးနဲ့ရှင်းပြအောင်မယ်ကျွန်တော်93ခုနှစ်မှာ The use of lateral thinking ဆိုလေးကိုမုံရွာကဘာသာပြန်စရာတယောက်ကိုငားလိုက်ဘူးတဲ့သူပြန်ချင်းပြန်ရအောင်အများလည်းဖတ်ရအောင်ပေါ့ဗျာသူမပြန်ဖြစ်ဘူးဗျ ကိုတမောင်တန်းကိုလည်းငားဘူးတဲ့ထင်ပါတယ်သူလည်းမပြန်ဖြစ်ဘူးကျွန်တော်ကသူတို့ရေးကြရင်ကောင်းမှာလို့ခဏခဏတွေးမိပါတယ်ဒါနဲ့90ငါးခုနှစ်မှာကျွန်တော်ရန်ကုန်ပြောင်းလာရတော့ဥတုချောက်လုံးကိုရေးကြည့်မိတယ်ကိုတမောင်တန်းကိုပြကြည့်တော့သူကနည်းနည်းပဲဖတ်ကြည့်ပြီးပြန်ချထားတယ်ဗျကျွန်တော်ចောင်းသားဘွားတော့ကရပြားလေးစာလေးရေးဘူးတော့လေဒါကကြပြီဗျအခုကျွန်တော်ရေးကြည့်တော့အက်ဒီတာစိတ်ဝင်စားလာအ
Di bono sao tong o la. Serious creativity, lateral thinking, ne, the use of lateral thinking, de ga. Do re se win sa lang me ha li ribe, jui bi me se, so we po ba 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 piang, ye ji ma. Tim ba ga te be de bia. Ye ji a rim ya ji chen ni chan win ken ma re ya, ta pa ta ma che bia. Do di a che ga ro lu re the di ta mi bo, se yue sha mu ne ne piang lo bu ga. Geno ye di ga yue che bia, chen ne ke sa. သူတို့စိတ်ဝင်စားလို့ထက်နေတွေပါနေနဲ့ဆန်ဆန်တီးကျင်းတော့အဲ့စာအုပ်တွေရှာဖက်ကြည့်ကြပြီးရောပေါ့ဆက်တဲ့ပုံမောသေးစိတ်ကြကြနဲ့ဆန်ဆန်ဆက်ပြောဖို့ဆရာမဘလို့စီစဉ်တွေရှိပါသေးတယ်လဲဆရာတမောင်တန်းကကိုတိုင်းရစာပေနဲ့ကနလေလာတာပြလို့ကျွန်တော်မက်ချက်ပြဘူးတယ်သူကကျွန်တော်တခြားကိစ္စတွေနဲ့လှုပ်ရှုပ်တာကိုကြည့်ပြီးကျွန်တော်မနေ့မြောက်နိုင်မှာဘူးလို့တွေးပါတယ် ဒီဘုန်းတော်စာအုပ်တွေကိုအသေးစိတ်ကြကြနဲ့နဲ့ဆန်ဆန်တင်ပြဖို့မှာစိတ်ပညာနဲ့ပတ်သက်တဲ့ဘာသာရဆိုင်ရာဝေါ်ဟာရတွေလေ့လာဖို့ဘယ်လိုပြောရရင်ပိုချောမလဲစဉ်းစားဖို့ချိန်ရမှဖြစ်မယ်လို့ထင်တယ်ကျွန်တော်အရာဌာနဟုတ်ရဲ့လားကျွန်တော်ကပြတင်းပေါက်ကချောင်းကြည့်သူပဲရှာဖုံးနိုင်လို့ရေးမှာပိုကောင်းမယ်ထင်ပါရဲ့ပြတင်းပေါက်ကကြည့်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ဆိုရင်တော
နံပါတ်၁နောက်ဆုံးမိကွန်းပါဆရာစိတ်ကူးပြောင်းအတွေးပြောင်းယုံနဲ့ဖွံ့ဖြိုးတိုးတက်နေတဲ့နိုင်ငံတွေကိုကျွန်တော်တို့အမီလိုက်နိုင်ပါမလားဆရာ စေကူးဆိုတာ10%အကောင့်တွေပေါ်ကနိုင်တီပါဆန့်လို့အေဘီဘီကပါစီပါနာဘက်ကပြောတယ်ဗျဒါမဲ့ဘယ်လို့လို့ဖြစ်ဖြစ်စေကူးကဆရာတာမဟုတ်ဘူးလားဗျခွင့်ပြိုးတိုးတက်တဲ့နိုင်ငံတွေကိုအမိလိုက်ဖို့ဆိုတာလားတက်တယ်လူတွေနဲ့မှာရမှာပေါ့ဗျတက်မှာတက်တီရှိတက်မှာဆုံးဖြတ်ချက်ချနိုင်တက်မှာရှိကိုကြိုးမြင်တက်မှာပြင်ဆင်နိုင်အကျွန်တော်တက်အောင်ဘယ်လိုလုပ်ရမလဲ ကဲပါတလွားပညာဘွဲ့စီကြောင့်ပြောနေရေးနေကြချိန်မှာကိုယ်သာသမီးကိုနဲ့နီးစပ်သူကိုပညာတတ်အောင်ဘယ်လိုလုပ်ရမလဲခင်ဗျားလုံနိုင်တာဒါပဲဗျပညာတဲ့ဆိုပြီးခေါင်းစဉ်တကူနဲ့ဖီတာဒရက်ကရေးတယ်ဗျပထမလိုင်းနိုင်ငံကနေတတိယလိုင်းနိုင်ငံဖြစ်စီဘူးမြေကျော်ရှုံတဲ့နီးကပညာလွဲလို့ချဘာမှမရှိဘူးအဲ့တော့ပညာတတ်အောင်လုပ်ပေါ့ဗျ ဒီစာပုဒ်ကတော့ဒီအပိုင်းပါပဲဇက်သိမ်းလိုက်ပြီးဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတို့တာပါ